ချစ်ရတဲ့ငယ်ချင်းတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့စပြမှာတော့ကျက်သိမ်းမြင့်လေးကိုငရုတ်ပွားအရှိတောင်လေးနဲ့ချက်ထားတာရယ်နောက်တစ်ခါဒီမှာဒါကတော့ကြံဆိုင်လေးကိုကြော်ထားတာပေါ့နော်ကြံဆိုင်ကြော်လေးရယ်တရတီတိုးစရာလေးတွေနဲ့ဘူတီဟင်းလေးရယ်ငပိကြော်လေးနဲ့စပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်လည်းဒီတူလိုက်စားကြည့်ဖို့ဖိတ်ခေါ်ပါတယ်နော်အရင်ဆုံးကျက်သိမ်းမြင့်ဟင်းစီနှစ်လေးနဲ့စမ်းမယ်နော်ပီကြော်လေးနဲ့ထမင်းလေးနဲ့နဲလိုက်မယ်ဒီနေ့ကတော့ဒီတရတီတို့ဆရာလေးနဲ့တို့เนาะကြဲမြင့်လေးစားပါကျက်သိမ်းမြင့်လေးကမဆလာနိုင်လို့မှုင်းတာเรียกก่อนยาดีกว่าแต่ดีเลยจ่อยๆเลยนะเรียกก่อนปอกปั้นถูกปุ๋นเลยจัดเลยဘူးတဲ့ဟင်းလေးရလချိုးနော်ညို့ပွားအောင်ရှိနေချက်ထားရန်ကောင်းတော့ကျောက်တော်လေးလည်းအိမ်ရန်စားကောThank you.
ရှာပဲတည်တည်ရจำใส่จอเลียเลยยังก่อนสรุปก็เอาที่มีนะอันนี้ก็ซาจิเนาะอะไรด้วยเตียตีนี้เดี๋ยวเราป้อนไปซะซาจิเนาะอะไรตรงนี้เนี่ยเราจะเต็มเนี่ยกูใจจ๋าเต็มเนี่ยเพชรส่วนย่อไปหาปูใจจ๋าเลยทีแกเนาะทีวีดีลือตัวพ่อจ้าได้สโลเชียนแล้วไลค์ดู subscribe ดูFacebook มาสโลเชียนแล้ว follow ดูลูกพี่แกเนาะนอกวิดีโอนี้มาสลัดด้วยจ้ะไปเนาะจ้า